ဒီနေရာမှာ teacher value လေးထည့်ပေးမယ်နော်ကျွန်တော် event တော့ all ရှာရအောင်ဟုတ်လား event တော့ all ရှာမယ်ဆိုတော့ teacher တို့ကဒီနေရာမှာတိုက်တဲ့ value ထည့်လို့ရနော်တိုက်တဲ့ value ထည့်ဥပမာဒီမှာ2 5 1 6 4 something like that နော်ထည့်လိုက်ပြီဆိုတော့ဒီ value လေးတွေဟာ event လား all လားကြာစစ်မယ်ဆိုတော့ event all ကိုရှာဖို့အတွက်ကကျွန်တော်ကဒီ number လေးကိုရလာတဲ့ max value လေးကို2နဲ့စမယ် remainder 0ဆိုရင်ဒါဘာဖြစ်လဲ even ပဲ remainder 0မဟုတ်ရင်ဒါ odd ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်က if နဲ့ဆက်ရတော့အဲ့တော့ fx ကိုခေါ်ပြီး if function ခေါ်မယ်ဟုတ်ပြီနော်သိကြတယ် if နဲ့ဆက်ပြီးတော့မှ even လား odd လားထုတ်ရတော့ဆိုတော့ဒါက if နဲ့တောင်းရမယ်ဆိုတာရှင်းသိသွားပြီနောက်တစ်ခုအဲ့တော့ခုနကချက်ပြောတဲ့2နဲ့စားရဲဆိုတဲ့ကိစ္စ2နဲ့စားပြီး remainder ကိုစစ်တယ်ဆိုတဲ့ကိစ္စဘာ function တောင်းရလဲဆိုတော့ကျွန်တော်က mod function ခေါ်ရတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော် mod function လည်းရင်ရှာကြည့်အောင်ဒီမှာ mod ဆရာ basic function မှာဒီချက်သင်ခဲ့ပြီးပြီနော်အဲ့တော့ basic function ချက်သွားကြည့်အောင်နော် basic function ချက်သွားကြည့်အောင်ကျွန်တော်ရဲ့နော် general function မှာဒီချက်တို့ဒီမှာremainder divide မှာနော်ဘာ function သုံးလဲကြည့်ပါဦးဆိုတော့ဒီမှာ mod function ကြောင့်သုံးနေတယ်နော်ဆိုတော့ဒါလေးကချက်သင်ခဲ့ပြီးသား mod ဆိုရင် a4 ကို a3 နဲ့စားတယ် remainder ကိုယူတယ်ဟုတ်ပြီနော်ဆိုတော့ဒီမှာ mod နဲ့ပြန်လုပ်ကြည့်အောင်ဟုတ်တော့ mod နဲ့စကြည့်မယ်အဲ့တော့ဒီမှာ mod function နဲ့အရင်စကြည့်အောင် fx ကိုခေါ်ပြီး mod function ရင်ခေါ်ကြည့်မယ် mod function modulus ကိုပြောတာနော် modulo ကိုပြောတာ sorry အဲ့တော့ဒီမှာ number ကိုစမယ်ဘာနဲ့စမှာလဲတေးကြတယ်2နဲ့စမှာလေနော်ဘယ် number ကိုစမှာလဲဟောဒီ a9 တဲ့က value ကိုစမှာ a9 တဲ့က value ကို2နဲ့စလိုက်မယ် okay နှိပ်ကြည့်အောင် remainder ဘာထွက်လဲပေါ့ဟော2ကို2နဲ့စတော့ remainder 0ပေါ့ပြင်အောက်ထဲကိုဆွဲချကြည့်အောင်ဟော9ကို2နဲ့စတော့ remainder 1 1ကို2နဲ့စတော့ remainder 1 6နဲ့4ကိုစားတော့ remainder ရေးစီဖြစ်တယ် okay ဒါဆိုရင်ကျွန်တော်တို့က remainder ကြီးထွက်လာပြီအဲ့ remainder တွေကိုကြည့်ပြီးတော့ even လား odd လားခွဲလို့ရပြီ even လား odd လားဆိုတဲ့အဖြေကိုထုတ်လို့ရတယ်ကဲအဲ့ဒီတော့ဒီချက်ဘာလုပ်ရမလဲဆိုတော့ဒီ function လေးကိုခဏ copy ယူထားလိုက်မယ် sorry ခတ်ထားလိုက်မယ်ပေါ့နော်ဒီ function လေးကိုချက်ခတ်လိုက်မယ်အဲ့တော့ဒီ mod function ကြောင့်သုံးရတော့မှာလေနော်ခတ်ထားပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ဘာသုံးလဲဆိုတော့ if function သုံးရအောင် fx ခေါ်မယ်ဒီမှာ if လေးကိုခေါ်လိုက်မယ်ပြီးရင် okay ဟုတ်ပြီနော် logical test စစ်ပြီ logical test ကခုနကတော့ mod function ကိုထည့်လိုက်ဒီမှာ mod function နော်ထည့်လိုက်ပြီးရှေ့က equal လေးကိုဖြုတ်မလို့သူက function ထဲမှာ function ဆိုရင် next step ဖြစ်သွားရင်မလို့တော့ဘာဖြစ်လို့ဒီတော့ if ထဲမှာ mod function ထည့်ထားတာဟိုဒါ next step function next step function ဆိုရင်ကျွန်တော်က equal မလို့အထဲထဲမှာအထဲထဲက function မှာ equal မထည့်ပါဘူးနော်ဆိုတော့ဒီ mod function ခေါ်လိုက်ပြီးတော့ equal 0လားလို့စစ်တယ် sorry နော်ဒီမှာဘာစစ်မလဲ equal 0လို့စစ်မယ်အဲ့တော့ဟောဒီ mod function ကထွက်လာတဲ့ result ဒီ0နဲ့ညီသလားလို့စစ်0နဲ့ညီရဆိုရင်ဘာဖြစ်ပြီသိကြပြီဘာကြီးတော့ even ပေါ့မညီဘူးဆိုရင်ဘာပဲရှိမှာ odd ပေါ့ဟုတ်လားဟုတ်တယ်နော်အဲ့ဒီ mod function ကရလိုက်တဲ့ value က0နဲ့ညီရဆိုရင် even ပဲအဲ့တော့ even ကိုလာတယ်မဟုတ်ရင် odd ပဲအဲ့တော့တခုသတိထားပြီလားမသိဘူး teacher ရေးလိုက်တာက even ပဲရေးတယ် double quotation တွေမထည့်တော့ဒီမှာ just even ပဲဘေးမှာ double quotation တွေမထည့်ဘူးဒါပေမဲ့သူ auto ထည့်ပေးတယ်နော် excel လေးကဒီမှာ double quotation လေးတွေနော်မျက်တောင်ဝင်ဖွင့်ပိတ်လေးတွေဟုတ်လားနော်အဲ့လေးတစ်ချက်သတိထားပါနော် auto ထည့်ပေးပါတယ်အဲ့တော့ဒီမှာစစ်လို့ရပြီပြီးရင် okay ပဲဟောဒီမှာ even နဲ့ဗျာအောက်ကို drag ဆွဲချကြည့်မှန်လားလို့ဟောဒီမှာ odd 5က odd 1ကလည်း odd 6နဲ့4က even နေဟုတ်လားအဲ့တော့ function လေးပြန်ကြည့်ပါဒီမှာ
nested function မှာ if function ထဲမှာ mod function ခေါ်ထားပါတယ်เนาะဒါက even လား odd လားဆိုရမယ်เนาะ